မင်္ဂလာပါရှင်။မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်။ပထမဆုံးရန်ကုန်သို့ဦးတည်ပြင်ဆင်နေသည့်အင်အားစုများနဲ့အတူပူးပေါင်းတိုက်ခိုက်သွားမည်ဟု PDF ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရန်ကုန်မြို့သို့ဦးတည်ပြင်ဆင်နေသည့်တိုက်ခိုက်ရေးအင်အားစုများနဲ့အတူပူးပေါင်းပြီးစီးစနစ်ကျသောဖွဲ့စည်းတိစောက်ပေါ်တိကျသောမူဝါဒစီမံစည်းကမ်းများခိုင်မာသောရည်မှန်းချက်များဖြင့်စစ်ကောင်စီတပ်ကိုတိုက်ခိုက်သွားမည်ဖြစ်ကြောင်းခရမ်း PDF ကပြောကြားလိုက်ပါတယ်။မေလ15ရက်နေ့မှာကြာရောက်ပြီးလွမြောက်နယ်မြေတရားမှာကျင်းပတဲ့ခရမ်းမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ခရမ်းပီရီယက်တီထောင်ခြင်း၃နှစ်ပြည့်အခမ်းအနားထုတ်ပြန်ချက်မှာခရမ်းပီရီယက်ကထို့သို့အတိအပြေပြောကြားထားခြင်းဖြစ်ပါတယ်။လက်ရှိရန်ကုန်မြို့မှာစစ်ကောင်စီတပ်ကိုဦးတည်သောပျောက်ကြားတိုက်ခိုက်မှုများခက်စိတ်စိတ်ဖြစ်ပွားနေပြီးရန်ကုန်တိုင်းစစ်ဌာနချုပ်အပါအဝင်စစ်ကောင်စီအခြေစိုက်ရာတပ်စခန်းများဂိတ်များမှာမကြာခဏပေါက်ကွဲမှုများဖြစ်ပွားနေပါတယ်။ရန်ကုန်တိုင်းအတွင်းပြုလုပ်ခဲ့တဲ့ပြန်လွှမ်းအောင်နဲ့နန်းထိုင်အောင်စစ်စင်ရေးတို့မှလူထုကြားနာမည်ကြီးပြီးထိုစစ်စင်ရေးများတွင်စစ်ကောင်စီအရာရှိများကိုဦးတည်တိုက်ခိုက်နိုင်ခဲ့ကြောင်း NUG ဘက်ကပြောကြားထားပါတယ်။စစ်ကောင်စီတပ်ကိုစစ်နည်းဖြူဟာကြကြတိုက်ခိုက်နိုင်ရန်အတွက်ဟုဆိုကရန်ကုန်တိုင်းအခြေစိုက်ပြည်သူ့ကာကွယ်ရေးတပ်မတော် PDF ၏ပထမဆုံးသော MN5731တပ်ရင်းအားပြီးခဲ့တဲ့နှစ်ဇွန်လမှာ NUG ကဖွဲ့စည်းခဲ့ပါတယ်။ယင်းနောက် NUG ကာကွယ်ရေးဝန်ကြီးဌာနကအဆိုပါ5731တပ်ရင်းကိုယခုနှစ်ဇန်နဝါရီလနှောင်းပိုင်းမှာလက်နက်များတပ်ဆင်ပေးခဲ့ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ထိုင်းဂျပန်တို့မြန်မာဒေါ်လာ၏အပေါ်သဘောထားပြောင်းလဲလာမှုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ကနေပြည်တော်ရှိဆရာနာပိုင်းများကိုတောင်မျက်နှာသာပေးဆက်ဆံပြီးအမျိုးသားညီညွတ်ရေးအစိုးရကိုမတိကျွချွန်ပြုလာခဲ့သည့်ထိုင်းနှင့်ဂျပန်အစိုးရများ၏မူဝါဒသည်ယခုအခါမြန်မာတို့၏တော်လှန်ရေးဘက်ကိုရင်းရိုင်လာနေသည့်လက္ခဏာများတွေ့လာရသည်ဟုနီကီအေးရှားစာဆောင်မှယခုလိုရေးသားလာခဲ့ပါသည်။ထို့ထက်တွင်ကရင်ပြည်နယ်တွင်တရုတ်နိုင်ငံသားများနှင့်ဒေသရင်းရှိရာစုခိုင်းများမှဥဆောင်လှုပ်ရှားနေသည့်အွန်လိုင်းငွေလိမ်ခိုင်းများကိုထိုင်းဘက်မှပံ့ပိုးကူညီနေမှုများကိုထိုင်းအစိုးရမှရခိုင်ကထက်ပို၍နှိမ်နင်းလာနေမှုများပိုပါဝင်လာပါသည်။တဖက်မှာလည်း NUG နဲ့ KNU နဲ့ကရင်တော်လှန်ရေးကရင်ပြည်တော်လှန်ရေးတပ်များအပြင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အသီးသီးနဲ့ထိတွေ့ဆက်ဆံမှုများတိုးမြှင့်ပြုလုပ်လာခဲ့ပါတယ်။ထိုင်းမျိုးသားအတန်လွင်လုပ်ငန်းနဲ့ဂျင်းနယ်ဆက်သွယ်ရေးကော်မရှင်မှပြီးခဲ့တဲ့အပတ်အတွင်းတရုတ်တို့ကာလကြာမြင့်စွာဦးစီးလုပ်ကိုင်နေသည့်ရွှေကုတ်ကိုရှိတရားမဝင်လုပ်ငန်းများပေးနေသောအင်တာနက်နဲ့တယ်လီဖုန်းလိုင်းများဖြတ်တောက်ပြည့်ရန်ညွှန်ကြားချက်ထုတ်ပြန်ခဲ့ပါတယ်။ထို့သောထုတ်ပြန်လိုက်သည့်အမိန့်သည်တမန်ကာရှန်ကာမဟုတ်ဘဲလွန်စွာအရေးပါလာသည်ဟုဆိုရမည်ဖြစ်ပါတယ်။အပေကြောင့်ဆိုသောထိုင်းအတိုက်ခံနိုင်ငံရေးသမားများဘက်မှမဆုံမနစ်လော်ဘီလှုပ်လာမှုနှင့်အရေးပါသည့်ဝန်ကြီးဌာနများအကြားအခြေတင်ပြောဆိုဆွေးနွေးပြီးမှထွက်ပေါ်လာခဲ့ခြင်းကြောင့်ပင်ဖြစ်သည်ဟုမြမအရေးနှင့်ပတ်သက်၍ဌာနပေါင်းစုံပါဝင်ဖွဲ့စည်းထားသည့်အထူးလုပ်ငန်းအဖွဲ့နှင့်ပတ်သက်နေသောထိုင်းအရာရှိတို့ကဆိုပါသည်ရခိုင်ကထိုးထိုးဖြတ်တောက်ပြည့်ရန်ပြောဆိုခဲ့မှုများရှိတော်လဲပြောသည့်ခဏသာဖြတ်တောက်ပြစ်ခဲ့ပြီးနောက်ပိုင်းဒုံရင်းဒုံရင်းပြန်ဖြစ်သွားခဲ့ပါတယ်။ယခုအခါမှာတော့ဆုံးဖြတ်ချက်ကိုအစိုးရထိပ်ပိုင်းမှချမှတ်ခဲ့ခြင်းဖြစ်သည်က၎င်းကပြောပါတယ်။အမေရိကန်နဲ့အနောက်တိုင်းအစိုးရများဘက်ကလည်းနိုင်ငံပေါင်း30ကျော်မှနိုင်ငံသားများအလိန်ခံရပြီးကျွန်းတာတာအနေထားမျိုးနဲ့ခိုင်းစေခံရသည့်အထိကြီးထွားလာနေတဲ့အင်တာနက်ငွေလိမ်ခိုင်းများကိုနှိမ်နှင်းပေးရန်ထိုင်းအားတိုက်တွန်းပြောဆိုလာကြပါတယ်။ထိုင်းဘက်မှစတင်နှိမ်နှင်းလာသည့်လုပ်ရပ်များတိတာထင်ရှားစွာတွင်မြင်လာနေရသလိုတစ်ဖက်မှာလည်းထိုင်းနဲ့ဂျပန်ဟာအနောက်တိုင်းအစိုးရများအထူးသဖြင့်အမေရိကန်၏တွန်းအားပေးလာမှုများနဲ့အတူဒေါ်လာရင်းအင်အားစုများအားပံ့ပိုးပေးနိုင်ရေးအတွက်ဆက်သွယ်ရေးလမ်းကြောင်းများဖွင့်လှစ်ထားနိုင်ရန်စိတ်ဝင်စားသည့်လက္ခဏာများပြလာကြပါသည်ပင်ရတဲ့ဒီဇင်ဘာလအတွင်းအမေရိကန်မှတိုင်းရင်းသားလက်နက်ကိုင်များနဲ့ NUG လောက်ကဲပြည်သူ့ကာကွယ်တပ်ဖွဲ့များအားလူအသက်အန္တရာယ်မထိခိုက်စေမီအကူအညီများပေးနိုင်ရန်ရန်ပုံငွေဒေါ်လာ168တန်းကိုအတည်ပြုပေးခဲ့ပါသည်။ဖူတိုင်းပါတီကိုတည်ထောင်ခဲ့သူဝန်ကြီးချုပ်ဟာတာဆင်ရှင်နာဝါထွာမှမကြသေးမီကမြန်မာဒေါ်လာရေးအဖွဲ့များနဲ့၎င်း၏သဘောဆန္ဒတစ်ခုတည်းဖြင့်ဆွေးနွေးခဲ့သည့်အတွက်ပို၍ရှုပ်ထွေးသွားခဲ့ပါသည်။၎င်းသည်ဒေတာရင်းရှိနိုင်ငံရေးခေါင်းဆောင်များကိုစုစည်းပြီးမင်းအောင်လိုင်းနဲ့ဆွေးနွေးနိုင်ရန်ရည်ရွယ်ခဲ့ခြင်းလည်းဖြစ်ပါသည်။သို့သောတာဆင်သည့်မင်းအောင်လိုင်း၏ပုံကိုယ်ရေးအရနှိစက်သူတဦးဖြစ်နေ၍ဒေါ်လာရေးအဖွဲ့များက၎င်းပါဝင်ပတ်သက်လာမှုအပေါ်စိတ်ပြည့်နေကြပါသည်။မင်းအောင်လိုင်းသည် Facebook သုံးစွဲခွင့်ရခဲ့စဉ်ကပြည်ဦးနေတဲ့၂ယောက်အတူတူရေကစားနေပုံကိုတင်ခဲ့ပူပါသည်။ဂျပန်သည် NUG အပါအဝင် KNU ချင်းမျိုးသားတက်ဦး၊ KNU အမျိုးသားတွတ်တက်ရေးပါတီအပါအဝင်တိုင်းရင်းသားဒေါ်လာရေးအဖွဲ့၅ဖွဲ့နှင့်မကြုံစဘူးဆက်သွယ်လာခဲ့ပါသည်။ထိုအဖွဲ့များမှကိုယ်စားလှယ်များအားတိုကျိုသို့မေလ10ရက်နေ့မှစ၍တပတ်ကြာလာရောက်ပါရန်ဖိတ်ခေါ်လာခဲ့ပါသည်။ဂျပန်ရှိအဖွဲ့အစည်းများကဖိတ်ခေါ်ခြင်းဖြစ်တော်လဲမြန်မာနှင့်ပတ်သက်၍သတိကြီးစွာထားဆက်ဆံနေရသည့်အစိုးရမှမတိကျွချွန်ပြုနေခဲ့ပါသည်။သို့တော်လည်းအဆိုပါအဖွဲ့အစည်းများနှင့်နှိစက်သည့်သတင်းချက်ကွက်များကမူဂျပန်အစိုးရအရာရှိများအားတိုးတိုးတိတ်တိတ်ဆက်သွယ်အကြောင်းကြားခဲ့ပြီးဖြစ်သည်ဟုပြောလာကြပါသည်။၎င်းတို့မှအာနာသိန်းအဖွဲ့အပါအဝင်အဖွဲ့ပေါင်းစုံနှင့်ဆွေးနွေးနိုင်မည်အလားအလာရှိမရှိတိခောက်ဆွေးနွေးနိုင်ရန်ဖြစ်ပါသည်။လာရောက်မည့်အဖွဲ့ဟာဂျပန်၏မြမအရေးအထူးတန်တမန်ဖြစ်သူ Nippon Foundation ဥက္ကဋ္ဌ
Yohi Sasa Kawa ne Dresong Yan Shi Nebare, Sasa Kawa ha, Pigere Sanit and Ningli Nimyadre, Bangama, Dianda Lenagai, a poet ship when it Dresong Gay Pile Pabare, Tai Muara Pianle Lamuha, Jintra Lani, Yama Pietanani, Padaye, Sole Susale, you and Nitani, Jong Layamu, a pot, she can get the hoot so yami Pabare, Lagano Adiga, so yin Lani diga, Sitadi, name Yamata Nidacha, so shown like Lani the Atema, Nejadi Dama, Boy, so Lani the so the Acheco Vim Pabare, ညရီတွင်အေဘီလာတွင်ဖြစ်ပွားခဲ့တဲ့တိုက်ပွဲများကြောင့်ထိုင်းဘက်သို့ဒုက္ခသည်ထောင်ပေါင်းများစွာပြေးဝင်လာပြီးတနင်္လာနေ့ရင်တော်လာဒေသသမ၃ဘီလီယံတန်ကျေရှိသည့်နေချောင်းကုန်သွယ်ရေးပြတ်ပြားသွားခဲ့ပါသည်။ထိုင်းဝန်ကြီးချုပ်စရတာတာဝီစင်ဟာမြန်မာ၏အထူးလုပ်ငန်းအဖွဲ့ကိုဦးဆောင်နေသည့်နိုင်ငံခြားရေးဝန်ကြီးပမ်ရီဗာဟစ်တာနူကာရာနှင့်ဒုနိုင်ငံခြားရေးဝန်ကြီးတို့နှုတ်ထွက
ကျောင်းပြင်ဘုံကျဲတိုက်ခိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရေတော်မြို့နယ်ရှိမြို့မရဲစခန်းနဲ့အမှတ်9320လေးတင်ကားတရင်ကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်း ချင်းတိုက်ခိုက်မှုတွင်ရဲစခန်းမှရဲတုံးဦးထိခိုက်ဒဏ်ရာရရှိကအမှတ်9320လေးတင်ကားတရင်မှစစ်ကောင်စီတပ်သားများထိခိုက်မှုရှိမရှိကိုအတိမပြုနိုင်သေးကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုBGS အလားတူမန္တလေးတိုင်းတောင်သာမြို့နယ်ရှိပြတ်သက်ကြီးရွာနှင့်ဇေယျကြီးရွာမှတက်ဆွဲထားတဲ့အကျန်းဖက်စစ်တပ်ကိုဒရုန်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ကြောင်းမြင်းချန်ခရိုင်အမှတ်10တရင်တန်းမြင်းချန်ခရိုင်အမှတ်10တရင်ကထုတ်ပြန်ထားကြောင်းသိရှိရပါသည်။မေလာခုနှစ်ရက်နေ့မွန်လယ်တနအီမိနစ်ဆယ်မိနစ်ခန့်မှာတောင်သာမြို့နယ်ပြတ်သက်ကြီးရွာနှင့် ဇေယျကြီးရွာမှတက်ဆွဲထားတဲ့အကြမ်းဖက်စစ်သားများကိုမြင်းချန်ခရိုင်အမှတ်10တရင် NRDF ရဲ့ဒရုန်းတပ်ဖွဲ့ကဒရုန်းဖြင့်ဘုံသီးရှစ်လုံးကျဲချတိုက်ခိုက်ခဲ့တယ်လို့သိရှိရပါသည်။အဆိုပါတိုက်ခိုက်မှုကိုမြင်းချန်ခရိုင်အမှတ်10တရင် NRDF မြင်းချန်ခရိုင်အမှတ်1တရင်မြင်းချန်ခရိုင်အမှတ်2တရင်နဲ့မြင်းချန်ခရိုင်အမှတ်4တရင်မလိုက်ပကားဖားတို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းသိရှိရပါသည်။